မင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့စာရေးဆရာမောင်ရင်သွေးစင်ပါဝဲရေးသားထားတဲ့ပြန်ဆက်လိုက်တဲ့ကြိုးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ချောင်းဆွေရိုးမှာငလာကြီးကိုလူတိုင်းသိကြတယ်။မျက်နှာရဲ့အဖေတို့လက်ထက်ကလေးကနာမည်တစ်လုံးနဲ့နေတဲ့အကောင်ကြီးပေါ့။သူ့ရက်ကတာမန်ဆွဲဆောင်စင်တွေထက်တီတီလေးမြင့်နေ။မိုက်တဲ့နေရာမှာနှစ်ကောင်မရှိဘူးရဲ့။လူမကြီးတွေရဲ့နှလုံးသားဟာအနာတရတွေရှိတတ်တာသဘာဝပါ။မျက်နှာကိုမွေးပြီးမှငလာကြီးလိမ်မာတာလို့စင်ပန်ဥညုံမောင်ကပြောပြလို့သိရတာမျက်နှာကငငယ်ကဆိုရင်ငလာကြီးနဲ့ကစားရတယ်မျက်နှာနဲ့ဘောလုံးကန်နဲ့ထွေပြတယ်မျက်နှာကြောင်းကပြန်လာရင်သူ့လားကြိုတယ်ပီဆုံဆုံနဲ့လမ်းကိုပိတ်ပြီးသူ့ကောင်းပေါ်မျက်နှာရောက်မှလမ်းဖယ်ပေးတယ်မျက်နှာကနှမောင်းအဖျားကိုကင်ပြီးကြွက်ကတိုးကြွက်ကတိုးလို့နှမောင်းနဲ့လက်နိုင်ပြီးစနောင်ရင်သူကစိတ်ကောက်သေးတာစင်စည်းကျင်တဲ့ဝါသနာရဲ့သူ့အဖေရဲ့အလုတ်ကနေရအပြောင်းရွှေ့ရရဲ့ကြောင့်ဖုန်ကြီးကျောင်းထွက်ဖွဲ့ပဲရခဲ့တယ်။အဲ့ဒီခါတော့ငါမူလာတဲ့အဆင့်ကိုတချို့အရက်ဖုန်ကြီးကျောင်းနေမှာတင်ရတယ်။ရွာတိုင်းအရက်တိုင်းမှာစာတင်ကျောင်းမရှိဘူး။နှစ်ဖျားယောဂာတဲ့ဖခင်အလုတ်ကိုကုလုပ်ပေးရင်စင်ဦးစီးဖြစ်မှန်းမသိဖြစ်သွားတယ်။သူ့ဖေကိုစားဦးမြဆောင်ကငလာကြီးကိုစီးပြီးတက်ဆွဲတဲ့အလုတ်ကိုဆက်လုပ်တယ်။သူ့ဖေအိယာထဲမှာလဲနေတဲ့ရက်ပဲငလာကြီးကဦးမြဆောင်ကိုတက်လိုက်တယ်။တက်ယုံနေမဟုတ်ဘူး။ဦးမြဆောင်ရဲ့အလောင်းကိုဝတ်ထားလို့လိုက်ရှာယူရတယ်။ငလာကြီးရဲ့အကျင့်ကအချိန်ပိုပြီးအလုတ်ခိုင်းလို့မရဘူး။အလုတ်မစခင်သူ့ကိုဘာလို့ရမယ်ဆိုတာကြိုပြီးပြောရတယ်။တကယ်တော့ငလာကြီးကိုဥညုံမောင်ပိုင်နေဆိုပေမဲ့ခက်ကလာအနေထားအရမှတ်ပုံတင်ခရံမရှိဘူး။အခုခက်လို့ဆိုရင်ဝတ်တော်ချင်လေ။ဆင်းရဲအလွန်ပေါ်တယ်။သူ့ဖေနဲ့ဦးမြဆောင်တို့ဆယ်ရက်ပဲချားလိုက်တယ်။ဆင်ပိုင်ဥညုံမောင်လည်းတပည့်နှစ်ယောက်ကိုဆုံးရှုံးရတဲ့အပြင်အလုတ်တွင်လာတဲ့ငလာကြီးကိုပါဆုံးရှုံးရမယ်ကိန်းဖြစ်လာတယ်။ငလာကြီးကလူတက်ပြီးရင်ဟိုးခဝဝေးကတောနေကြီးထဲမှာတွားနေတတ်တယ်။နိုင်ရေးကိစ္စတွေပြီးတော့အလုတ်လုပ်ဖို့စကားပြောကြရပြီလေ။ထိန်းလို့မှမနိုင်တော့ငလာကြီးကိုဆွန့်လို့ရတော့မှာပဲ။ငါညမနန်းတင်ရဲ။တေးတဲ့သူကတေးပြီပဲ။နင်တို့ဒီကနေပြောင်းမယ်ပြောတန်ကြလို့လာတာ။မပြောင်းပါနဲ့။နင်တို့သားမိကိုအလုတ်ပေးထားမယ်လေ။ဦးညုံမောင်ရဲ့စကားကိုမငင်းခဲ့ဘူး။မျက်နှာညင်းမှစိုးရိမ်မိတယ်။သူတို့သားမေဆင်းလို့တမတဲတိုင်မှာဆက်နေကြပြီဘဝကိုအကောင်းဆုံးပြန်ဆကြပြီလေမိခင်ဖြစ်သူရဲ့ဆန္ဒကတော့တားကိုဒီလိုတော်ရဲတောင်းနေမှာဆင်တွင်နဲ့အချိန်ကုန်ဆုံးရမြဘဝမျိုးမဖြစ်စေချင်တဲ့အကြောင်းခဏခဏပြောတယ်မြို့တက်တော့ရောဘာမှလုတ်တက်တာမှမဟုတ်တာလက်ဖက်ဆိုင်အရက်ဆိုင်မှာစပွဲထိုးလုတ်တာတော့လွှဲတာမှတ်လို့ငလာကြီးရဲ့ခေါင်းပေါ်မှာထိုင်လိုက်နေရတာမျက်နှာနဲ့အသင့်တော်ဆုံးပါပဲလေလောကကြီးမှာကိုရောက်နေတဲ့နေရာကကိုနဲ့အထိုက်တန်ဆုံးပါပဲအခုဆိုရင်အသက်15နှစ်နဲ့စင်ဦးစီးတယောက်ဖြစ်နေပြီ။ဘေးမှာတော့လှန်ကန်တယောက်အဖို့ထည့်ပေးထားလို့အဆင်ပြေပါတယ်။ဂျိုးမရဲ့ဆောင်းရာသီကအသေးခံအောင်အေးလွန်းလို့မိဖို့လေးကိုအားပြုထားရတယ်။ကျေးဇူးရှင်ကြီးကတော့ဝေယုံပင်နေရဲ့အရွက်တွေကိုနှစ်မောင်းနဲ့တရွှဲရွှဲနေအောင်တက်ပြီးအာရပါရလွှဲနေလေရဲ့။တောကြီးမြမဲထဲမှာနှစ်ယောက်ထဲရေခဲပြင်းနဲ့စင်းနေထဲနေရတယ်လို့ညတွေကများလာပြီ။သူ့ကိုအလစ်မပေးမှန်းလဲသိတယ်။ဒါကြောင့်မြင့်နိုင်တဲ့လန်ကန်ကိုဒုက္ခရောက်မှလည်းတိတ်ဆိုးရင်နဲ့တန်ခလောက်တန်တွေကြောင့်အနီးနားတော့လိုက်ဆင်ပြေမုံဆိုးတယ်ကိုလက်ရခေါနေတယ်လို့ဖြစ်မှဆိုးရင်လို့ခလောက်ကျိုးကိုဖြုတ်ထားရတယ်။တကယ်တော့သူတို့ဘဝတွေကအပြန်လန်အားကိုပြီးထင်းကျောင်းနေကြရတယ်ဆိုတာကလာကြီးကသိတာပေါ့။စိတ်ကမ်းမှရေးချရင်သူ့ကိုအတော်လေးသတိထားရတယ်။သူကဆိုးရင်တက်တယ်။စင်အုပ်စုရဲ့ရှင်ဘရင်ပိသားတယ်။စင်အုပ်ထဲကစင်မတွေကိုဘေးစင်တွေကလာပြီးလူပြိုလှက်ရင်သူတန်ကျိုးစာမိပြီပဲ။တန်ကျိုးစာမမိရင်တော့နှမောင်းနဲ့မှတ်လိုက်အောင်ရိုက်ဆုံးမတက်တဲ့အကျင့်ကရှိတယ်။ထူးခြားတာကသူကသူ့အဆွဲကိုနေရာတိုင်းမှာအသုံးမချအောင်။သူ့အာခံတဲ့ကောင်ရှိမှအဆွဲကိုသုံးတက်တယ်။သူ့အာခံရေးတဲ့စင်းကလည်းတစ်စည်းမှမရှိပါဘူး။သူ့ရဲ့စားကြောင်ဦးစည်းမြင့်နိုင်နဲ့လန်ကန်စိုးတင်တို့နှစ်ယောက်စလုံးတာမန်စင်သမားတွေထက်အစအစအရာရာပိုပင်ပန်းခဲ့တာ။သူကလူတယောက်ကိုအကြောင်းမဲ့မတက်ပါဘူး။သူမကြိုက်တဲ့ချိုးရင်ချက်တွေရှိလို့သာတက်ရတာ။နောက်ပြီးဒီကောင်ငှက်လာကြီးကအလုံးစည်းကမ်းရှိပြီးတစ္ဆာတရားကိုအသက်ထက်တန်မိုးထားတယ်။သူကမဖြစ်နိုင်ပေဂတိမပေးရဘူး။ဦးမြဆောင်ကိုတက်ပြီးတော့ကလည်းသူငုံနေတာတောင်လားနေချီပြီးကြားတယ်။ဦးမြဆောင်ရဲ့မိမဖောက်ပြန်လို့တက်လိုက်တယ်ဆိုတာတက်ကွင်းတစ်ခုလုံးသိတယ်။ဦးမြဆောင်ကိုတက်ပြီးမျက်နှာအလှဲ့မရောက်ပါစေနဲ့လို့တက်ကွင်းတစ်ခုလုံးကဆုတောင်းနေရတယ်။ငလာကြီးအရွယ်ကမွန်းတဲ့နောက်ပိုင်းဖြစ်နေပြီ။မျက်နှာရဲ့အဖေနဲ့ကတက်တူရွယ်တူတငယ်ချင်းတွေလိုဖြစ်နေကြတာ။မျက်နှာရဲ့အဖေနဲ့သူ့အချမ်းမှာဆက်သွယ်ရေးကိရိယာတစ်ခုရှိတယ်။ဦးစီးတွေဘာပဲလို့လို့သူကသိနေပြီသား။မျက်နှာကိုရှင်ပြူတဲ့နေက
ကလာကြီးရဲ့ခန်းစားချက်ကိုလူတိုင်းမသိခဲ့ကြဘူး။တက်ကွင်းကရွှေလူတငယ်ချင်းတွေနဲ့အတူရှင်ပြူကြတော့တက်ကွင်းထဲက15စီးကိုအလှပြင်ပြီးမောင်ရင်လောင်းတွေတင်ကလှည့်ဖို့လုပ်ကြတယ်။အဲ့ဒီ15စီးထဲမှာငလာကြီးမပါဘူး။မောင်ရိတ်တန်းစားပြုတ်တဲ့အောင်ဖြစ်နေလို့ငလာကြီးကိုတောထဲမှာထားခဲ့ကြတာ။မျက်နှာရဲ့အဖေနဲ့အမေတို့ရှေ့ကနေတပိတ်လွဲတင်ငန်းရွက်လို့စိုင်းတန်ပုံတန်ဒိုးဖက်တန်တွေကချိတ်ချိတ်သေးတည်းများဆိုတော့စီကားလိုက်တာ။ရှင်ပြူတဲ့ရွာနဲ့တက်ကွင်းက9မိုင်လောက်ဝေးတယ်။ရှင်လောင်းလှည့်ဖို့လမ်းမပေါ်မှာစီတန်းထားကြတော့မျက်နှာကိုတင်ထားတဲ့ဆွဲဆောင်စံပေါကြီးတူအောင်ကနမငိန်ဖြစ်နေတယ်။တူအောင်ရဲ့တခင်ဥညွတ်မောင်ကချုံးချိတ်ပြီးတော့အတင်းထိန်ထားရတယ်။မကြောက်ဘူး။လူအုပ်ထဲကိုအတင်းတော်ပြီးငလာကြီးဝင်လာတယ်။ငလာကြီးအနားတုတ်ကလာတော့တူအောင်ဓူးတွေတစက်စက်တုံးလို့တူအောင်ကိုသူ့ရံမရှာဘူး။ရှင်လောင်းပကတ်ထဲကမောင်ရင်လောင်းမျက်နှာကိုနှမောင်းနဲ့လှမ်းဆွဲပြီးသူ့ကြောပြင်ပေါ်ကိုတင်တယ်။လွှဲထားတဲ့တပိတ်ကိုပြစ်ချပြီးတားစောနဲ့မျက်နှာရဲ့အဖေကိုစိန်ထေးတယောက်မြင့်နိုင်တဲ့ငလာကြီးရှိရာကိုအတင်းပြေးလာပါရင်ကိုစိန်ထေးကိုမြင်တော့ငလာကြီးမြေပြင်ထက်ကိုဝစ်ချလိုက်တယ်။ကိုစိန်ထေးသတိထားမိလိုက်တာထမရဲ့တိုးအောင်ပေါ်မှာစင်ထားတဲ့ချက်ဝတ်တစားတွေကိုငလာကြီးရဲ့ကိုယ်ပေါ်ကိုချက်ချင်းပြောင်းစင်လိုက်တယ်။ရှင်ပြူပွဲပြီးမှသတိရကြတယ်။မြင့်နိုင်ကိုမွေးတဲ့နေ့ကကိုစိန်ထေးရဲ့လေတကွင်းထဲမှာငလာကြီးကိုဂတိတစ်ခုပေးခဲ့ဘူးတဲ့။သူ့သားကိုရှင်ပြူရင်ငလာကြီးကိုချက်ဝတ်တစားဆင်ပြီးမောင်ရင်လောင်းလှဲ့မယ်လို့ခဏခဏပြောခဲ့ဘူးတဲ့။အဲ့ဒီနောက်ပိုင်းမှာငလှကြီးဆိုတဲ့ငဆိုးကြီးကအပိုးချိုးသွားတာဒါကြောင့်မျက်နှာကိုငငယ်ကလေးကမဲတပောင်မစွန့်အောင်ဂယုစိုက်ခဲ့တာပဲလေဒါကိုကိုစိန်သေးတတိလက်လို့ဖြစ်သွားခဲ့မိတယ်တော်သေးတာကဘာအန္တရာယ်မှမဖြစ်ခဲ့လို့ပဲတန်ရုံးစင်ကြောင့်လို့ဆိုရမယ်တကွင်းထဲမှာဝင်ွေအကောင်းဆုံးကမျက်နှာနဲ့ငလှကြီးတို့ဆုံတွဲပဲမျက်နှာလေစင်ကြောင်အတော်နားလည်နေပြီသူ့ဖေကြံခဲ့တဲ့စင်သုံးလက်နက်တွေနဲ့စီးပွားရှာတာအစင်ကိုပြေးလို့ပဲတကွင်းထဲမှာငလှကြီးရဲ့ဦးစီမျက်နှာဆိုတဲ့ခြားတိုက်ကိုမသိတဲ့သူမရှိသလောက်ပဲအလုတ်ကကောင်းနေတော့တာမန်စင်မတွေထက်နှစ်ဆလောက်ဝင်ငွေဖြောင်းနေတဲ့မျက်နှာကပြူရင်းကြိုက်တဲ့နှင်းစီခံလေးမျက်နှာအရွယ်ရောက်လို့အသက်တောင်20ကျော်စားပြူလာပြီအလုတ်ကိုင်ကောင်းတော့သူ့ရွာနီးချုပ်ဆက်ကသမီးရှင်တွေစင်ပိုင်တွေကတမတ်ဖမ်းကျင်ကြတယ်သူ့မှာကငလှကြီးရှိနေတော့အပူဖြစ်လာမဲ့တန်ရုံးစင်ကျိုးကိုထပ်ပြီးတော့မချိနှောင်ခြင်းဘူးလေသူတို့ဘဝတွေကိုကြားလေသွေးမှလိုလားဟန်မတူကြဘူး။ကိုမျက်နှာရဲ့ကျွန်တော်တို့တက်ဖောင်ဖွဲ့တဲ့နေရာမှာစင်ကောင်းကောင်းတစ်စီးလိုနေလို့ဖြစ်နိုင်ကူညီပေါင်းဗျာ။မနေ့စင်ကောင်းကတန်ယုံရှိသေးတယ်။အလုတ်ကစိုက်စိုက်မြတ်မြတ်ရောက်လာပြီ။ကဲကိုလူချက်ကမပြောနဲ့ဥညုံမောင်နဲ့တိုင်ပင်လိုက်ပါ။သူကူညီမှာပါဗျာ။ဟာကိုမျက်နှာရဲ့ဥညုံမောင်ကခမည်းစီကိုလှက်လိုက်တာခမည်းနဲ့အစဉ်ပြေရင်ခေါ်သွားတဲ့မျက်နှာခေါင်းကိုတစ်ချက်ကုပ်လိုက်မိတယ်။ဒီလိုနေရာမှာသူတကားမှအလုံးမလုံးဖူးဖူးလေငလာကြီးကတော့မျက်နှာအဖေရှိတော့ငါတက်ဖောင်ဖွဲ့ရရေးလိုက်တာရေလှုပ်ဖူးတာပေါ့ကုန်းပေါ်မှာစင်တကောင်ကိုအမိတ်ပေးပြီးခိုင်းဖို့ဆိုတာတွေတာမဟုတ်ဘူးရေထဲမှာဆိုရင်ပို့ပြီးဆိုတယ်ရေလိုက်ကောင်းတဲ့စင်မှရေထဲခိုင်းလို့ဖြစ်မှာလေတက်ဖောင်ဖွဲ့တဲ့နေရာမှာလည်းအစွဲကောင်းပြီးစားရှိတဲ့စင်၃စီးလောက်ပါမှတက်ဖောင်ဖွဲ့တဲ့နေရာတော်တော်များများမှာတော့စင်၆စီးဝန်းကျင်တုံးရတာလေအခုတော့မျက်နှာကိုယ်တိုင်တက်ဖောင်ဖွဲ့တဲ့နေရာကိုလိုက်ရပြီလေဘဝတွေ့ကြုံကောင်းတစ်ခုပါလိုအပ်တဲ့အသုံးဆောင်နဲ့စေဝါတွေပြင်ဆင်ပြီးသူ့အမေကိုလက်အုပ်ချီကတော့ခဲ့သေးတယ်မျက်နှာရင်တက်ဖောင်စိတ်ကန်းစီထွက်လာခဲ့လိုက်တယ်ရွှေပြင်းတဲထူစားအိုးစားကွက်တွေပြင်ဆင်ပြီးငလာကြီးကိုတက်ဖောင်စိတ်မှာရေးချလိုက်တယ်မျက်နှာရဲ့တတိကလည်းခေးတဲ့သူမှမဟုတ်တာခရီးတွက်အလုတ်လုတ်တာတောင်လှန်ကိုင်းပဲချိန်နောက်လိုက်တွေမလိုဘူးသူနဲ့ငလာကြီးတို့အပြန်လန်းနားလည်နေကြပြီလေတကယ်သူရဲ့ကောင်းလို့စွန့်ရင်ပြီးပြီးပတ်ဝန်းကျင်ကိုလိလာပြီးရှင်လုံတော်မှာအလင်ဟုံနဲ့ကစားပြနေတယ်။ငလာကြီးရဲ့စကေးကိုကြည့်ပြီးဖောင်တကြီးတို့ပီတိဖြစ်နေကြလို့ပဲ။နေရာတက်ဆိုပေမဲ့ဒီနေရာဟာသူ့အတွက်အောင်မြေတစ်ခုလိုအောင်ပွဲခံပြနေတယ်။ငလာကြီးကိုမြင်လိုက်တော့ဖောင်စိတ်မှာရှိနေတဲ့စင်ခေါင်ဆွဲဆောင်ကြီးဥခိုက်လိုက်ရပြီလေ။ငလာကြီးကစင်အုပ်ရဲ့အရှင်ပေါ့။နောက်နေ့လုပ်ငန်းစတဲ့အချိန်ရောက်တော့သူ့လက်ကထူးချိုးတွေကိုအကုန်ဖြုတ်ပေးပြီးသူ့ကိုနုံနေကကျွန်းတုံးတွေကိုပြန်ဆယ်ဖို့အချက်ပြလိုက်တယ်။တတုံးတွေကဖယူဖယဲဒိုက်ခံပြီးကလန့်တင်နေတော့သူ့အတွက်ခက်များခက်နေသလားလို့မျက်နှာစိတ်ပူနေတယ်။စင်ကောင်းတို့စွန့်ရီအမခန်းနဲ့တတုံးတွေကိုမှုန်နှုတ်တယ်လို့ပဲတတုံးပြီးတတုံးဆဲပြနေတယ်။တချို့တတုံးတွေကအလွယ်တကူမရဘူး။ဖောင်ဖွဲဖို့အသင့်ဖြစ်လောက်တဲ့အထည်ဖြစ်အောင်တလုံးတွေကိုအစွဲနဲ့အောင်းပြီးစီပေးနေရတယ်။သူ့စွန့်ရီကြောင့်ကန်းဆက်မှာတတုံးတွေစီရီပြီးကတုတ်လင်ငယ်တွေကန်းကိုကတ်ထားတယ်လို့ပဲတပတ်လောက်နဲ့အလုတ်ကိုပြက်အောင်လုပ်နိုင်ခဲ့တဲ့သူ့အတွက်
တဖောင်လူကြီးတွေကကြံငှက်ပြောထမဆိုင်စတဲ့အစားအစာတွေနဲ့စုချပေးကြတယ်။အလုတ်ကပင်ပန်းတော့မျက်နှာ4,000ပလင်းလေးနဲ့နည်းနည်းပါးပါးဇယ်ယူရသေးတယ်။တက်ကုံတဲရဲ့ရှေ့မှာအစွမ်းပြခဲ့တဲ့ငှက်လာကြီးကိုအပိုင်ဝယ်ချင်လို့မျက်နှာကိုတတော်တော်လာပြောနေတယ်။အလုတ်ပြီးလို့ပစ္စည်းတွေသိမ်းပြီးရလာတဲ့လုံအားကတွေအထုပ်အထည်နဲ့ပြန်မှုပြင်ဆင်နေတော့သူ့ရင်ထဲကိုမုန်တိုင်းကခက်ပြင်းပြင်းဝင်လာတယ်။မျက်နှာတပုတ်ရုပ်ကိုဒီနေ့ပြန်မယ်ဆိုလို့ခင်လေးလာခဲ့တာတကယ်လို့ဒီနေ့ကြောင်းတော်မပိတ်သေးဘူးခင်လေးဆိုတာစံပန်ဥညုံမောင်ရဲ့တူတီတော်အသေးနှလုံးလေငငယ်ကကစားဖက်ဆိုပေမဲ့သူ့နဲ့မျက်နှာကအလွှာတွေအများကြီးချတယ်လေမျက်နှာခင်လေးရဲ့မျက်ဝန်းကိုစူးစိုက်စွာကြည့်မိတယ်ငငယ်ကရုပ်ဆုပ်ဆုပ်အသားညွန်ညွန်ခက်ဆော့စွာခင်လေးမှဟုတ်ရဲ့လားမျက်နှာဘာစကားမှပြန်မပြောနိုင်လောက်အောင်နှက်ခမ်းကလှုပ်မရတော့ဘူးခင်လေးရဲ့အလှကသူ့ကိုချုပ်နှောင်ထားသလိုပဲရုံးထွက်ဖို့မလွယ်ဘူးပါလေမြင်နိုင်နင်းငါငါ့ကိုမခေါ်ချင်တာလားရရင်နော်ငါ့ဘာသာငါလမ်းရှောင်နိုင်တယ်မဟုတ်ပါဘူးခင်လေးရေနေရောက်လာတာရုတ်တရက်ကြီးဆိုတော့ငါအောက်မလေးဟဲ့နင်းကလေငငယ်ကအကျင့်ကိုမပြောက်သေးဘူးစကားထင်နေရတယ်လူရင်းရောက်မှာမဟုတ်ဘူးပစ္စည်းတွေစင်ပေါ်တင်ပြီးအလိုက်မသိတဲ့သူကောင်းသားကြီးကခင်လေးပါလာမှာကိုတိတ်လူလားပုံမရဘူးပေးကက်ကက်နဲ့မျက်နှာအတန်မမာနဲ့ဝက်ခိုင်းလိုက်မှာဝက်ပေးတယ်ခင်လေးရဲ့အထုပ်ပိုးတွေကိုပကတ်သေးထည့်လိုက်တယ်သူ့တခင်ကိုမိန်းမတွေနဲ့မနှိမ့်ဆက်စေချင်ဘူးလေ။ဒီကြောင်ကြောင်ဂုတ်ထောင်နေတဲ့သပင်တွေကိုစုပ်ပြီးတရေခွေးနဲ့ချင်းအောင်လိုက်တော့တကယ့်ခက်မမစတိုင်တစ်ခုပေါ့။အင်ဂျီလက်ပြဝက်လိုက်တော့သူ့ရဲ့လက်မောင်းကြွက်သားတွေကိုထုတ်ကြွားလိုက်မိတယ်လို့ပဲ။မျက်နှာရဲ့ယောက်ျားပီသားလာတဲ့စတိုင်ကရှေ့ခေတ်ရာဇဝင်တွေကရှင်ဘရင်တွေလိုလိုပဲ။ခင်လေးမြင်ဘူးနေတဲ့တက္ကသိုလ်ကျောင်းသားတွေနဲ့ရှင်ကြည့်ရင်မျက်နှာကတကယ့်ယောက်ျားပေးပေးတတ်တာပေါ့။ခင်လေးကလည်းသူ့ကိုယ်သူပညာတတ်တက္ကသိုလ်ကျောင်းသူတယောက်စတိုင်နဲ့အထာရီလှုပ်ပြနေတာကိုမျက်နှာသဘောပေါက်တယ်။သူတို့ကွဲကွာနေခဲ့တဲ့နှစ်တွေကြားထဲမှာငငယ်ကလိုစိတ်ရင်းစိတ်ထားတွေကအဖြူတွေမဟုတ်တာတော့သိကြနေပြီ။တဖောင်စိတ်ကကုန်းတွေကိုနှုတ်ဆက်ပြီးအမိတက်ကွင်ကိုပြန်မှု10မိုင်ကျော်ခီးစတော့မယ်။ဟဲ့ခင်လေးနင်တက်နိုင်လား။ငါကဘလို့လှုပ်ပြီးတက်နိုင်မှာလဲ။ခင်လေးရဲ့လက်မောင်းနှစ်ဖက်ကိုစင်ပေါ်ကနေဆွဲပြီးတင်ပေးလိုက်တယ်။ခင်လေးစင်ပခတ်ထဲထောင်ရှောင်းနေပြီ။ပြုတ်ကျသွားတာကမျက်နှာရဲ့နှလုံးသား။ခင်လေးမျက်နှာကိုပြန်ကြည့်လိုက်တော့မျက်လွှာချပြီးနေရနေတဲ့ပါဖောင်ဖောင်လေးကမျက်နှာကိုစကားတွေပြောနေတယ်။ငလာကြီးနဲ့မျက်နှာတို့ရဲ့ချိတ်ဆက်ထားတဲ့တန်ရုံစိန်ကျိုးကပြေလျော့နေပြီလား။သူ့ခြေလန်းတွေကလေးလံထိုင်းပိုင်းနေတယ်။သူ့ပေါ်ကလူသားနှစ်ယောက်ရဲ့ကြားကမျက်နှာမောင်ဖြစ်ဖို့သူ့အလိုက်တတိဖြည်းဖြည်းလေးသွားနေရလား။မျက်နှာရဲ့ပြုတ်ကျသွားတဲ့နှလုံးသားကိုခင်လေးသိတာပေါ့။ခင်လေးရဲ့မျက်လွှာပေါ်ကအတန်တိတ်စကားတွေကိုမျက်နှာဖတ်တတ်တာပေါ့။သူတို့ကိုထမ်းပိုးထားတဲ့ငလာကြီးကပိုပြီးအသိဆုံးဖြစ်လိမ့်မယ်။ရိုးစက်တော်တစ်ခုကိုဖြတ်မိချိန်မှာခင်လေးကိုမျက်နှာရင်ခုန်မိကြောင်းစပြောတယ်။ခင်လေးကပညာတတ်ကျောင်းသူပေပေအများကြီးစဉ်းစားနေတယ်။နှစ်ဦးစလုံးရဲ့ငငယ်ကခင်းထားတဲ့တန်ရုံးစင်တန်းဆိုတော့အစင်းတစ်ခုကိုတက်ဖို့တိတ်ပြီးတော့စဉ်းစားစရာမှမလိုတာ။မျက်နှာနင်းကငငယ်ကထက်ပိုပြီးငလာကြီးရဲ့ရုတ်တရက်ဝူးကနေအော်တန်းချောက်သူတို့ရဲ့လူငယ်စကားတွေစပြောင်းကုန်ပြီ။တပတ်ကုန်စင်တဲတိုက်ကိုရောက်တော့နေလုံးကြီးပင်လုံးလုံးကွဲခဲ့ပြီ။ဥညုံမောင်ရဲ့မျက်လုံးတစုံကအောင်လင်းတက်မီရဲ့အလင်းကိုအားပြုတ်ပြီးသူတို့ကိုအကဲခံနေတယ်။လူသက်ပြီးရင်တော့တင်ငိမ့်လာတဲ့ငလာကြီးလည်းတိတ်ပြီးခဏမငြိမ်ဘူး။ဥညုံမောင်မျက်နှာပြတ်သွားတယ်။အချစ်ကိုပထမဆုံးစတင်ခံစားမိတဲ့အချိန်မှာဘဝကြီးတစ်ခုလုံးကြီးကွဲရလိမ့်မယ်လို့သူလုံးဝမမျှော်လင့်ခဲ့ဘူး။ဘသူကဘလို့ခြုံတုံးလုပ်လိုက်လဲမသိဘူး။သူတို့ရဲ့အချစ်အိမ်ကလေးပြိုရတော့မယ်။ဥညုံမောင်ရဲ့ဒေါသကငလာကြီးမုံကြတာထပ်ပူဆိုးပြီမျက်နှာတို့သားမိအတွက်ဘုံပြောက်ကိန်းဆိုင်တော့မယ်ဒီမဲ့နန်းတင်သားသမီးမကောင်းမိပါကောင်းနဲ့နေသားလို့ပဟုတ်ရဲ့လားပြန်စဉ်းစားကြည့်စမ်းငါစကားကိုရှေ့ရှေ့ဝေးဝေးမပြောတော့ဘူးနင်တို့မျက်နှာငါမကြည့်ချင်ဘူးကိုညိုမောင်ရဲ့ကျမတောင်းပန်ပါတယ်ကျမတို့ရဲ့ဘဝကိုငှဲ့ကြည့်ပါအောင်ခြေတလုံးဖက်မတက်တောင်းပန်နေပေမဲ့ဥညိုမောင်ရဲ့ဒေါသအဟုန်ကမပြေတော့ဘူးဒေါ်နန်းတင်မျက်ရည်တွေပုတ်ပုတ်ပေါက်ပေါက်ကြပြီဥညိုမောင်ရဲ့စိတ်ဝိုင်းတိတ်တိုက်ကနေထွက်ပေါ်ပြင်းနေပြီမျက်နှာငလာကြီးကိုစကြက်ပို့ပြီးတော့ပြန်လာတော့မိခင်ဖြစ်သူငိုလျက်သားတွေ့လိုက်ရတယ်။မိခင်ဖြစ်သူရဲ့မျက်ရည်ကိုမြင်လိုက်ရတဲ့အခိုက်မျက်နှာဘာကိုမှမမြင်နိုင်တော့ဘူး။မိခင်ကိုလက်ဆွဲပြီးတဲတိုက်နဲ့အဝေးဆုံးကိုထွက်လာခဲ့လိုက်တယ်။ငလာကြီးကိုသူနှုတ်ဆက်ဖို့သတိမိနေရလား။တစိမ့်ချိုးချိုးခဲ့တာလား။တကယ်တော့မဟုတ်ပါဘူး။မျက်နှာငလာကြီးကိုချစ်တယ်။ဒါပေမဲ့မွေးသမီးခင်ရဲ့မျက်ရည်လေမရှိစင်ရသားတယောက်ရဲ့မာနဆိုတာတထေးတကြွေထက်ပိုတယ်။မျက်နှာရဲ့မာနကဥညုံမောင်ရဲ့ဒေါသထပ်ပိုးပြီလေစင်သမားဆိုတာတာမန်လူနဲ့မတူဘူး
သူတို့ဘဝကပင်ပန်းဆင်းရဲသလောက်နှလုံးသားကနှုတ်နေတယ်။တာမန်တန်ရုံးစဉ်တာမန်မြတ်တန်လောင်းနဲ့စင်တကောင်ရဲ့အရှင်ဖြစ်ဖို့လွေတာမှမဟုတ်ပဲ။တက်ဖောင်ဖွဲ့သွားတော့ကခင်မင်ခဲ့တဲ့စင်ဝိုင်းရှင်ရကိုသူတို့သားမီထွက်လာကြတယ်။တက်ဖောင်ဖွဲ့တဲ့အလုတ်ခင်ကလည်းမျက်နှာကိုကြိုးဆိုတယ်။စိတ်နှံနာနဲ့လှည့်ထွက်လာတဲ့နောက်ချောင်းကိုသူပြန်မလဲခဲ့တာကြပေါ့။အားလုံးကိုစိတ်နာပေမဲ့ငလာကြီးအတွက်တော့လွမ်းနေရတော့တက်ဖောင်စိတ်ကစင်ဝိုင်းမှာမျက်နှာအလုတ်တောင်ရနေပြီလေ။ခင်လေးပေါ်တော့စိတ်မနာပါဘူးစင်သမားပဲစင်စည်းနေရပြည့်စုံတယ်လေငလာကြီးအချောင်းကိုလူကြုံတိုင်းတော့မေးတာပေါ့ကြားရတဲ့သတင်းတွေကတော့ငလာကြီးအတွက်တော့ရင်းလေးစရာသူ့ရဲ့နောက်ဦးစီးကိုတက်ပြီးပေ30တွဲကြိုးကြီးနဲ့ထွက်ပြေးတယ်ဦးညုံမောင်တယောက်ငလာကြီးအတွက်အုံနောက်ချောင်းနေရတယ်ဆိုတဲ့သတင်းကတဲ့တဲ့ထွက်လို့ဦးညုံမောင်ရဲ့စင်ဝိုင်းကတဲတိုက်ကိုလည်းငလာကြီးဖျက်ဆီးလိုက်တယ်ဆိုပဲညညဆိုရင်မျက်နှာလိုသားမီနေခဲ့တဲ့တဲနေရမှာလာလာပြီးអော်လိုက်တဲ့အတန်းကသွေးပြက်စရာပဲဖြစ်ချောင်းကုံစင်တိလိုက်ရတော့သူဖြတ်ခဲ့တဲ့ကျိုးကိုသူပြန်ဆက်ဖို့မျက်နှာအကျဉ်းချင်းတွေးပြီးတော့အဲ့လိုတော့မပြောဘူးထမင်းတထုပ်ချွန်းတလက်နဲ့နေရဟောင်းစီကိုမျက်နှာပြန်လာခဲ့တယ်လမ်းတစ်လျှောက်လုံးသူ့ရဲ့နှလုံးသားကိုသူအပြစ်တင်လို့မဆုံးဘူးကြားရတဲ့သတင်းတွေကငလာကြီးကိုပြစ်တတ်မယ်ဆိုတော့ပို့ပြီးတော့စိုးရင်တော့ကရှောင်းနေတယ်အခုချိန်မှာငလာကြီးအတွက်ဥညုံမကိုခြေတလုံးဖတ်ပြီးတော့တောင်းပန်ပေးရစေအရေးကြီးတာကငလာကြီးအသက်မသေးဘူးပဲလေဦးညိုမောင်မှလည်းရွေးစရာဆိုလို့ဒီတလမ်းပဲရှိရလေငလာကြီးကိုနောက်ထပ်စီးမဲ့ဦးစီးကလည်းမရှိတော့ဒီလမ်းပဲရွေးရမှာပေါ့တောကကြီးတစ်ခုနဲ့ရွာကိုအပြေးနှင်လာလိုက်တာတကူလုံးနဲ့ချွေးတွေရွှဲလို့ပေါ့သူရောက်သွားတဲ့ချိန်မှာတော့ခင်လေးကမရှိဘူးမြို့မှာကြောင်းသွားတက်နေတယ်မြင်နိုင်လို့မိသားစုထမင်းဦးအတွက်ငလာကြီးပေးဆက်ခဲ့ပြီးပြီလေအခုတခါငလာကြီးရဲ့အသက်ဘေးကိုမြင်နိုင်မှမကယ်မဖြစ်ချေဘူးဦးညိုမောင်ရဲ့အိမ်ဝိုင်းထဲမှာတနက်တွေလက်နက်တွေနဲ့လူတစုတောတိုးဖို့ပြင်ဆင်နေကြပြီ။စင်ပြောင်ကြီးသုံးစီးကလည်းတောတိုးဖို့တခင်တွေကိုဝက်လျက်သားစောင့်လို့မျက်နှာမြင်လိုက်ရတဲ့မြင်ကွင်းကစိတ်ထဲကမှန်းထားတဲ့အတိုင်းငလာကြီးကိုပြက်သက်ဖို့လုပ်နေကြတာပဲ။မျက်နှာလူအုပ်ထဲကိုအတင်းတိုးဝင်သွားပြီးဦးညိုမောင်တောင်းပန်တယ်။ဦးညိုမောင်ရဲ့ကျွန်တော်ဒီတစ်ချိန်တော့အခွင့်ရေးပေးပါ။ဟိတ်ကမင်းမျက်နှာငါမကြည့်ချင်ဘူး။မင်းရောငလာကြီးရောကငါ့ကိုအတော်ဒုက္ခပေးတဲ့ကောင်လေ။သွားငါရဲ့ခြံဝန်းထဲကထွက်သွား။ဦးညိုမောင်ကိုဘလို့မှတောင်းပန်လို့မရဘူး။ငလာကြီးကိုရှင့်မအဖွဲတစ်ဖွဲကရိုးမတော်တွေကိုဥတီပြီးစင်သုံးစီးနဲ့ထွက်သွားကြပြီ။မျက်နှာရဲ့ရင်ထဲမှာဘလို့မှမခံစားနိုင်တော့ဘူး။ဦးညိုမောင်ကိုမျက်နှာလက်အုပ်ချီကတော့ခဲ့ပြီးရိုးမတော်စီကိုအပြေးလိုက်သွားခဲ့တယ်။ဦးညိုမောင်ကတော့မျက်နှာတယောက်လာရလမ်းစီပြန်ပြီးလို့ထင်တာပေါ့။အစတုန်းကတော့မျက်နှာတက်ဖောင်စိတ်ကိုပြန်ဖို့ပဲ။လက်တစ်လျှောက်လုံးမှာမျက်နှာရဲ့မျက်ဝန်းအစုံတို့ကငလာကြီးကိုတွေးတန်ရဲရဲနဲ့တေဆုံးနေပုံကမျက်လုံးထဲကမထွက်ဘူး။နေကလေးကြဲကြဲတောင်းပူလို့နေမင်းကြီးရဲ့အပူကသူ့ရင်ဘက်ထဲကအပူလောင်ပူမယ်မထင်ဘူး။သူသာနောက်ကျခဲ့ငလာကြီးရဲ့အသက်ကအာမခံရမယ်မထင်ဘူး။စင်သုံးစီးနဲ့လိုက်သွားကြသူတွေရဲ့ပုံစံကအကျဉ်းနာတရားကင်းတဲ့ရုပ်မျိုးတွေငလာကြီးအသက်ခံရဖို့ကများတယ်။မျက်နှာရိုးမတော်တွေကိုတိုးဝင်နေ။စင်ကြီးသုံးစီးတိုးဝင်သွားတဲ့ခြေရလက်ရာတွေကလက်လက်ဆက်ဆက်သူတို့ထက်ခြေလန်းဥမှဖြစ်မယ်။တေးကြတယ်။ဒီလူတွေငလာကြီးကိုလွယ်လွယ်နဲ့တွေ့နိုင်မှာမဟုတ်ဘူးဒီရိုးမရဲ့တောကိုပိုင်နိုင်တာချင်းတူပါရဲ့မျက်နှာထက်တာနေတဲ့ခြေလန်းကတော့စင်သုံးစီးပဲငလာကြီးရဲ့တိုးဝက်နေတတ်တဲ့အကျင့်ကဘေးကင်းနိုင်မှာပါစိတ်ပူမိတာကငလာကြီးရဲ့ရှေ့လမ်းမှာပါသွားတဲ့တွဲကြိုးကြီးသာတစ်ခုခုနဲ့ညှိတွေ့နေခဲ့ရင်အိုးမိုးချက်လိုက်တာရှေ့အသက်တမနဲ့ဆိုသလိုမျက်နှာရေငတ်လာပြီပါလာတဲ့ရိတ်ခါနဲ့ရှေ့ကလည်းမရှိတော့ဘူးရိုးမတော်ကလည်းပူပူနဲ့ဆိုင်လာပြီလေရှိတောင်းရဖို့ကအရေးကြီးဆုံးပေါ့ငလာကြီးနဲ့သူရေကစားခဲ့ဖို့တဲ့ဆံယိုးလေးစီကိုသူသွားတယ်ဆံယိုးလေးကိုဆင်းသွားတော့ဆင်တကောင်ရဲ့မစင်ပုံကိုတွေ့လိုက်ရတယ်မစင်ပုံကိုလက်နဲ့ကင်လိုက်တော့ပူပူနွိနွိနဲ့တေးကြပြီလေငလာကြီးဒါမှမဟုတ်ရင်တိုးစင်ရဲ့တင်ခွဲတကောင်ပဲဆံယိုးလေးကရှေကိုအဝတောက်ပြီးမျက်နှာတက်လိုက်တော့မျက်နှာလန်းဆန်းသွားတယ်ရှင်ထဲမှာတော့တောကရီယာရှိနေတုံးပဲပူဆိုးတာကဆင်မစင်ပုံအနီးနားမှာသွေးစာလေးတွေငလာကြီးကိုစင်မုံဆိုးတွေများပြက်ကတ်ထားလို့လားဒါမှမဟုတ်တောစင်ရိုင်းတွေများတွေ့ထားလို့လားမျက်နှာတယောက်ငလာကြီးအတွက်ပို့ပြီးတော့စိတ်ပူရပြန်တယ်တောတောင်ဆိုတာတယောက်တည်းသွားလာရသူဖို့လူတွေတယောက်လိုပဲအခုချိန်မှများသူ့ကိုတစုံတရာကရံပြုတ်လာခဲ့ရင်လက်ထဲမှာလက်နက်ဆိုလို့ချွန်းတက်လက်ပဲပါတယ်ရိုးဆက်မှာရှိရဲ့လင်းစင်အဟောင်းတစ်ခုပေါ်တက်ပြီးပဝင်းချင်ကိုအကဲခတ်လိုက်တော့စင်သုံးစီးရဲ့အဖွဲရဲ့အရင်းငွေကိုမတွေ့ရတော့ဘူးငလာကြီးရဲ့အရင်းငွေကိုသူလုံးဝမတွေ့သေးဘူး။လင်းစင်ပေါ်ဝင်ပြီးတရွတ်တရွတ်လိမ့်လိုက်တယ်။တရွတ်မှုတ်တန်းဆိုတာငလာကြီးနဲ့
nhớ nay cha mà luôn mình tì tì để tên kia ta được cứu lấy chú ye thắp sáng gì cả tới bên lề rì tới yu yu lâu xa đâu mà là rì lâu xa này tới bên này cha cả thoát là rì khăn nào cô chỉ cả nói liền này liền tu bông chỉ là xây căn sáng một em nhà gì về để yu nắp cả biểu đối cha này liền xoay phong bách chân này u gen nuôi mà anh nari bị bỏ luôn tì cha rì luôn nari xin chân chân tay khai thả luôn cha thả lại anh nari về nó là chiêu chỉ bị như này như này mà mất chi tiền người khăn sáng lại nhà rì nhưng này ngã là chỉ xì à xì của tên phi tòa bị nằm ông chỉ của phi bùi lại đấy xì là mà chỉ nào thà đấy tuy dù chỉ cả phía bị rồi tôi lấy về chân nó đấy tí chơi mà như này này anh loan tiền này bộ chơi mà xì rồi ngã là chỉ có bị ở quê của thuê bị bộ như này xong phi lại đấy cái ngã là chỉ gì ngã đồ tuy dù xem mà khoe phi là tâm nhà của dân sang cha mẹ ngã đồ loan bị mà phi mẹ quá tôi thật thà của tôi bị tôi giống mà tay này quý à xì của tôi tòa cha đấy tôi lưu được số gà rồi chú mà tôi nè chơi mà sẽ bao nhiêu giá sao bây giờ sống bị lại giá đấy cái là gì à rồi chú mà thấy cả tôi xin anh tuyển này tôi tôi xin này để lộ cũng nhiều máu thế này đâu mẹ như này này cái là gì tôi về biên sang lại để chú gỗ bắt đầu mà phải lộ mấy giờ rồi bà bố bây giờ nhà sẽ nói về mà lấy mà bây giờ này cái này sẽ là cái nhà sản của trên sẽ bị đâu mà phải bảo đấy à cứ làm như áp bên nào sẽ này toàn là chế độ nhà chỉ trên mà sẽ